မျိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမှပရိသတ်ကြီးအားလုံးတောကခင်ဝေကျမ်းမာချမ်းသာပျော်ရွှင်ကြပါသည်ရာသီဇဝင်းတို့ပြောင်းရွှေ့လာတာ2024ဩဂတ်လ7ရက်နဲ့14ရက်ကြာရောက်လာအဒီရက်ဒီလတွေဟာကျွန်တော်တို့နိုင်ငံအတွက်ကဘာအတွက်အရေးကြီးတဲ့ကာလတွေအကြောင်းကတော့ရှစ်ကနန်းတွေစုံနေတာလေ2024ပေါင်းခြင်းရှစ်ဩဂုလဆိုတာရှစ်ဟိုရှစ်ရက်နေဆိုတာရှစ်အဲ့လူစုံနေတဲ့ကာလအဲ့ချိန်မှာလူတော်တော်များများစိတ်တော်ကားတွေစိတ်ခေါ်မှုတွေအခက်ခဲတွေတဘာဝပြီးကုံစင်းတို့ကြမ်းမာရေးနေရေးထိုင်ရေးပူရတာပေါ့ဗျာအေးကြမ်းကြမ်းရှိပါတယ်ဆိုတဲ့ပုံကူတွေတောင်အနည်းနဲ့များပူပင်ရတဲ့ကာလဖြစ်တယ်ဒါကြောင့်ဇာတိဇဝင်းတို့ပြောင်းလာတဲ့သူဂျိုနက်ကတိပြောင်းပြီးတရနဲ့တရတပတ်နဲ့တပတ်ကောင်းတာဆိုတာအပြောင်းလဲတွေရှိတယ်ပေါ့အဲ့အပြောင်းလဲတွေမှာဖြစ်ပေါ်လာနိုင်တဲ့အကောင်းဆုံးတွေကိုကျွန်တော်ဟောကြားပေးမှာဖြစ်ပါတယ်မေယာဒီဘွားတွေသာဖေဖော်ဝါရီ19နဲ့မတ်20ကြားမှာမွေးဖွားသူတွေဖြစ်တယ်ဒီယာဒီဘွားတွေကယခုကာလမှာငွေကြေးကိစ္စရှုပ်ထွေးမှုတွေရှိနေတတ်တယ်ရှားရံပေးရနေကြံ့ကြမှာမိမိအပေါ်တစ်ဖက်လူကဆွတ်ဆွဲရန်ရှာမှာအချိန်ဆွဲလိုက်ပါအကူကြီးကောင်းနေငွေပေးဆက်သူတွေပေါ်လာပါလိမ့်မယ်အကူကြီးတွေရလာပါလိမ့်မယ်စိတ်ရှိတိခံပါစကားနှဲပါငွေကြေးအကျိုးမြတ်တွေများများဝင်လာဖို့ရှိပါတယ်ပွဲစားလုပ်ငန်းတွေရှယ်ယာလုပ်ငန်းခရီးသွားလုပ်ငန်းတွေပြန်ကောင်းလာပါလိမ့်မယ်ဒီကာလမှာအတိုက်ခံများတဲ့အတွက်ဘာသာရေးများများလုပ်ပါဓမ္မပူဇော်ဆိုပြီးအိမ်ပါပေးများများတလာလုံးဖွင့်ပါရွတ်ပါမှန်တစ်ချက်လမ်းမပဲလှက်ချိတ်ပါအိမ်ထဲမှာရှိတဲ့မှန်ခွဲပကံခွဲမီးကြောင်ခွဲမီးလုံးခွဲဆက်ပစ္စည်းအပြတ်တွေဆွတ်ပါဖရားစီစီတွားလိုက်ပါဝင်းတန်တော့မှပန်းစီလူပါအခက်ခဲရောက်နေတဲ့နေရာဒီပြေးလွှားနေရတဲ့နေရာမှာရှိတဲ့လူများနေ့တိုင်းအနုတ္တရပုဋိတဓမ္မတာတတိအနုတ္တရပုဋိတဓမ္မတာတတိအနုတ္တရပုဋိတဓမ္မတာတတိပရိခုနပတ်ရအောင်စိတ်ပါဒီတပတ်ပြီးရင်ကံကောင်းတော့မှဖြစ်ပါတယ်တာတာရာနေရာမှာရှိတဲ့လူများ638ပတ်လည်းထီထူးပြီးပါဝိသရာမဲ့အဝိသရာတော့အဒီအနက်ကလွင်ကြာနာပြီးဝိကြပါတာရေးပြီးနိုင်ငံရေးတဘာဝပြီးတင်းလာကြာတော်ရေးအတွဲဒီရုပ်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 ဖြစ်နေတဲ့အတွက်သတိဝရိယနဲ့နေလောက်ကင်ဆောင်ရွက်ပါငွေတော့မလိုက်ပါနဲ့မြေပြူမှာကားကိစ္စ၊ဗန်ကိစ္စ၊ခရီးကိစ္စအနေရှိပါတယ်ရှေ့လာမဲ့6လပိုင်းဒီစိတ်ရှိရှိနဲ့စောင့်ရင်မယားဒီဘွားတွေအားလုံးလူရဆန္ဒပြည့်ဝပါလိမ့်မယ်မယားဒီဘွားမိသားစုအားလုံးဘေးရန်ကင်းကြမ်းမှချမ်းသာလူရပြည့်စုံကြပါစေ